မလေးတိုင်းဒေသကြီးကြောက်စက်ခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးတည်ဌာနနဲ့ခရိုင်ပွင့်ရှင်ထိန်းသိမ်းရေးဦးတည်ဌာနတို့ပူးပေါင်းပြီးယနေ့နေ့နောက်ပိုင်းကရေချိုးချံချွေတာသုံးဆွဲရေးသိပညာပေးဆွေးနွေးပွဲတော်ဆိုကိုခရိုင်ပြည်သူစာကြည့်တိုင်းလူမှုခြေပြုဘူဌာနမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။ရေတို့ညဉ့်ညမ်းမှုကိုကာကွယ်ရမှာဥပဒေများပြဋ္ဌာန်းပြီးနေဥပဒေစီမံစည်းကမ်းများချမှတ်ကာအကောင့်တဲ့ဖို့ဆောင်ရွက်ခြင်းရေစိုးတန့်စင်မှုမျိုးစနစ်များကိုအသုံးပြုစေခြင်းနိုင်ငံတော်မှချမှတ်ထားတဲ့ဥပဒေ၊ဥပဒေစီမံစည်းကမ်းများနဲ့စံချိန်စံညွှန်းများကိုလိုက်နာမှုရှိမရှိစောင့်ကြကြည့်ရှုခြင်းဖြင့်ကာကွယ်နိုင်ကြောင်းသိရပါတယ်ဒီကမ္ဘာတမန်လုံးမှာရှိတဲ့ရေပမာဏတန်းပေါင်း 1409 ကီလိုမီတာရှိသည့်အနက်ကမ္ဘာရေပမာဏ E 2.5 ရာခိုင်နှုန်း 9 ကီလိုမီတာ 35 တန်း 35 တန်းသာရေကျူးဖြစ်ပြီးတော့ဒီသက်ရှိလို့အသုံးပြုနိုင်တဲ့ရေကျူးပမာဏဆိုရင်ကမ္ဘာရေပမာဏအားလုံးရဲ့ 0.01 ရာခိုင်နှုန်းများသာရှိပါတယ်။လူဦးရေတိုးတက်လာမှုလူနေထူထပ်မှုစက်မှုစုံနဲ့အထူးစီးပွားရေးစုံနဲ့တိုးတက်မြပြလာမှုလူပြလူနေမှုစနစ်တိုးတက်ပြောင်းလဲလာမှုတို့ကြောင့်လူတိုင်းအတွက်ဒီတန်ရှင်းသောရေဖူလုံလာရရှိနိုင်မှုအားဆိုရင်ကြီးမားသောစိန်ခေါ်မှုတရားဖြစ်လာပါတယ်။ထို့အပြင်ရေနှင်းပတ်သက်ပြီးတော့စီမံအုပ်ချုပ်မှုစနစ်မကျခြင်း၊ရာသီဥတုပြောင်းလဲမှုကြောင့်ရေကြီးခြင်း၊မိုးခေါင်ခြင်းနဲ့ပင်လယ်ရေမျက်နှာပြင်မြင့်တက်လာခြင်းတို့ကြောင့်စားငံရေများ၊ကုန်းနှင့်ရေကြိုမြေများနဲ့မြေရောက်ရေကြိုများခူအောင်ရာကြောက်လာများအတွင်းသို့တိုးဝင်လာခြင်းတို့ကြောင့်ရေကျူးပမာဏများတဖြည်းဖြည်းယိုနှင်းလာလျက်ရှိပါတယ်။ရေကျူးညင်ညမ်းမှုဆိုသည်မှာရေကျူးညင်ညမ်းမှုဆိုတာကတော့ရေချင်းမြင့်များသို့မဟုတ်ရေထောက်ပံ့ရာနေရာများအတွင်းသို့အရာဝတ္ထုပစ္စည်းများထုတ်လုပ်ခြင်းကြောင့်ရေကျူးအတွင်းမှနှီးမြှုပ်ဝဲကောင်းသောအနံ့ရသာများဖြစ်ပေါ်ခြင်းတို့ကိုဆိုလိုခြင်းဖြစ်ပြီးတော့ရေကျူးညင်ညမ်းမှုကြောင့်ဝံပြဲဝံလျှော်ယောဂါ၊ဥယောင်ငံများယောဂါ၊အရေပြားနှင့်ညင်ညမ်းအရေပြားယောဂါနှင့်ညဉ့်ညမ်းနေသောရေတို့အတွင်းရှိရေရွက်ပစ္စည်းများကိုလူလိုစားသုံးခြင်းဖြင့်လူတရအစိတ်တင်ခြင်းတို့ကိုဖြစ်ပေါ်စေနိုင်သည့်အပြင်သက်ရှိများသေခြေပစ္စည်းသည့်အထိဖြစ်ပေါ်စေနိုင်ပါသည်။ထို့ကြောင့်ဒီလူအပါအဝင်သက်ရှိများအလုံးရဲ့အသက်ရှင်ရည်တည်မှုအတွက်တန်ရှင်သောရေကအခြေခံကျသောလိုအပ်ချက်တစ်ခုဖြစ်ပါသည်။ရေတို့ညဉ့်ညမ်းမှုဖြစ်ပေါ်စေသောအရာများကိုယူပဗေဒဆိုင်ရာဓာတုဗေဒဆိုင်ရာရေဒီယိုတတိကြွမှုတတိကြွမှုဆိုင်ရာနှင့်ယူပဗေဒဇီဝဗေဒဆိုင်ရာအမျိုးအစားဟူ၍ခွဲခြားနိုင်ပြီးတော့ရေတို့ညဉ့်ညမ်းမှုကိုဖြစ်ပေါ်စေသည့်အဓိကအရင်းမြစ်သက်မရတွင်ပိုင်းစိုးနှင့်နံပိုင်းစိုးစုဟူ၍နှစ်မျိုးသတ်မှတ်နိုင်ပါသည်။ပတ်ဝန်းကျင်ရေတို့ညဉ့်ညမ်းမှုဖြစ်စေသည့်အရာများထုတ်လုပ်နေသောနေရာတစ်ခုအဖြစ်သတ်မှတ်နိုင်သည့်မိသည့်အရင်းမြစ်ကိုမဆိုပိုင်းစိုးဟုသတ်မှတ်ပါသည်။ဥပမာအားဖြင့်ဆွေမြေရေစိုးများထုတ်လုပ်နေတဲ့ရေနံချက်စက်ရုံတွေ၊စက်ကူပြောပတ်စက်ရုံတွေ၊ဓာတုပစ္စည်းစက်ရုံများ၊လျှက်စစ်ပစ္စည်းစက်ရုံများနဲ့မော်တော်ကားထုတ်လုပ်တဲ့စက်ရုံများပါဝင်ပါသည်။နံပိုင်းစိုးများမှာရေတို့ညဉ့်ညမ်းမှုကိုနေရာများစွာမှညဉ့်ညမ်းနေစေသည့်အရင်းမြစ်များကိုသတ်မှတ်သည့်ဥပမာအားဖြင့်အစီရင်မြောင်းလေးကြန့်ရှိနေတဲ့ဆွန်ပြတတုတွင်လေဓာတုဓာမီဩဇာနေပိုသက်စေများထွက်ရှိသည့်စိုက်ပျိုးမြေများဘက်တီးရီးယားများဖြစ်ပေါ်စေတဲ့ရေသူပစ္စည်းရေသူစနစ်များပါဝင်ပါတယ်။မဟာနိုင်ငံမှာပြဋ္ဌာန်းထားတဲ့ရေသူညဉ့်ဉျန်းမှုကိုတားဆီးကာဝယ်ခြင်းနဲ့ဆက်ဆက်တဲ့ဥပဒေနည်းဥပဒေများမှာပဝင်ချင်းထိန်းသိမ်းရေးဥပဒေနည်းဥပဒေရေရင်မြင့်နဲ့မြေချများထိန်းသိမ်းရေးဥပဒေနည်းဥပဒေနဲ့စီကံချက်များရန်ကုန်မြို့တော်စီမံတရားရေးဥပဒေမန္တလေးမြို့တော်စီမံတရားရေးဥပဒေတို့ဖြစ်ပြီးတော့နေပြည်တော်စီမံတရားရေးကော်မတီရန်ကုန်မြို့တော်စီမံတရားရေးကော်မတီနဲ့မန္တလေးမြို့တော်စီမံတရားရေးကော်မတီတို့မှလည်းရေစိုးတပ်စင်စနစ်တွေကိုစောင့်ရွက်လျက်ရှိပြီးတော့မှမြို့တော်အတွင်းမှာရှိတဲ့စက်မှုလုပ်ငန်းများရဲ့ရေစိုးစွန့်စနစ်တွေကိုစောင့်ကြကြည့်ရှုလျက်ရှိကြောင်းသိရပါတယ်။ကြောက်စက်ခရိုင်ပြန်ဆက်ကပြေပို့တာဖြစ်ပါတယ်ရှင်။